မမမနေ့ညလို့ရှင်လေဒေါက်တာရဲမျိုးကနိုဗိုတဲဟိုတယ်မှာ talk show လုပ်ဖို့ရှိတယ်။ဟွန်းပြီးတော့ဒေါက်တာတီဟာဆိုတာလည်းသူတမီးရဲ့အကတင်နန်းလေးကို Monday, Wednesday နဲ့ Friday နေ့မှာကြိုးပို့လို့လေးရှိတယ်။အဲအကတင်နန်းလေးစာလည်းရှိတယ်။တကယ်လို့မမသူနဲ့တွေ့ချင်တယ်ဆိုရင်အဲ့ကိုသွားတာပို့ဆင်ပြလိမ့်မယ်။ဟွန်းပြီးတော့ဒီနေ့နေ့လည်းကြာလို့ရှင်ဒေါက်တာထက်နောက်နဲ့ lunch စာဖို့ထိန်းထားပါတယ်။Information နဲ့စုံလိုက်နေအဖေနဲ့ဘလို့တရင်နေရအထွေထွေလို့ဆရာမလို့ပါဘူးမမရဲ့တို့ရဲ့တို့ရဲ့အမျိုးသမီးသားသမီးတွေရဲ့ Facebook ကမှာတင်ထားတာကိုဒီပြက်ပြန်ကူထားတာပါ။ဟောဒါကြောင့်နီးပညာရဲ့ခင်မီတော့လည်းသတင်းစုံလိုက်တာလွယ်ကူတာပေါ့နော် Excuse me.ဟာဟယ်လိုဒေါက်တာတရားစောဒေါက်တာမြတ်သူခေါ့တော့တိုက်တိုက်ဆိုင်ဆိုင်တွေ့ရပါပြီဗျာတကယ်တိုက်ဆိုင်တာမျိုးဟုတ်ရဲ့ခုတလောခင်ဗျားတို့ဘက်ကကျွန်တော်အရန်ကိုသတိထားမိနေတယ်ကျွန်တော်ခံစားနေရတော့ဟုတ်ပါပြီအဲ့လိုထက်မြက်နေလို့လေဒေါက်တာတရားစောဖြစ်နေတာနေမှာပေါ့ဆရာသိနေပြီဆိုလေကျွန်မအမှတ်တမ်းဝင်ခံပါမယ်တိုက်ဆိုင်တာမဟုတ်ပါဘူးတမင်းကိုကျွန်မဖန်တီးယူတာပါဆရာသိပါတယ်ကျွန်မတို့စေယုံတင်မကြခင်ဖွင့်နေတော့မယ်ဆိုတာလေအဲ့တော့ကျမတို့ဆင်းရုံတင်မှာခလေးအထုပ်ခုဆောင်မှာဆရာ့ဟက်အနေနဲ့ပေါင်းဝင်ကူညီစေချင်ပါတယ်။ဒါကျမရဲ့ business card ပါ။ဒေါက်တာအရေးချင်းသိရှိတဲ့ဆရာဝန်ဆိုတာလူတိုင်းသိကြတယ်။ကျမလည်းသိပါတယ်။ဆရာတို့သိတော်တဲ့ဆရာဝန်ကကျမတို့တော်ဝင်ဒုက္ခကိုရွေးချယ်တင်ပါတယ်။ဆရာစိတ်ဝင်စားတယ်လို့ကျမယုံကြည်ပါတယ်။ကျမအချိန်မျိုးဆက်တင်နိုင်ပါတယ်။ကောင်းပါပြီ။ကျွန်တော်ဆက်သွယ်လိုက်ပါမယ်။ဟုတ်ပြီ Sorry ။တုံးစားကြပါဦး။ဆရာမတို့အကြောင်းကလေးလာရခီထွက်ကြမယ်ပြောကြအောင်လည်းဘုသူဒ္ဓရည်လည်းပါမယ်